အားလုံးပဲမင်္ဂလာပါရှင်။စောကမြန်မာ channel ရနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရယ်။ပရိသတ်များအကြားကျွန်တော်တို့ channel ကနေဒီကနေ့မှာတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နဂီတရားကတင်ခဲ့တဲ့ Amresh အောင်ပွဲရမမန်ရှန်ရပြန်ပြောကြင်စရာများဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်။အတင်နဂီတရားရဲ့89မိနစ်မှာသွင်းယူခဲ့တဲ့အနိုင်ကိုကြောင့်အာဆင်နယ်အသင်းရမန်ချက်စတာယူနိုက်တက်ကိုအနိုင်ယူပြီးပရီးမီးယားလိဖလားပြိုင်ပွဲမှာတော့လွတ်လွတ်ကျွတ်ကျွတ်ဦးဆောင်နိုင်ခဲ့ပြီဖြစ်ပါတယ်။နောက်တဲ့စလုံးကမြောက်လန်တန်မှာခက်ခဲတဲ့အချိန်ကာလတွေကိုရင်ဆိုင်ခဲ့ရတဲ့ဆိုပေမဲ့ဂန်နာရိုယာနောက်ဆုံးမှာတော့အနိုင်ရရှိတဲ့သူတွေအဖြစ်ပေါ်ထွက်လာခဲ့တာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်ကယခုရှာသီမှာဂန်နာရိုယာအနိုင်ရရှိခဲ့တဲ့တည်တင်းတဲ့သောအသင်းဖြစ်ပြီးပုံမှန်ခြေစွမ်းရရှိနေတဲ့ရက်ရှ်ဖို့ကအလွန်ကောင်းမွန်တဲ့ကန့်ချက်နဲ့အဖွင့်ကိုယ်ကိုသွင်းယူနိုင်ခဲ့တဲ့အချိန်မှာအဲ့ဒီလိုမျိုးတက်ပြီးလုံနိုင်တော့မယ့်ပုံပေါ်ခဲ့တာဖြစ်ပါတယ်။အဲရစ်စတန်ဟက်ရဲ့အောင်ပွဲခံဟန်ကဒီပွဲစဉ်ဟာဘလောက်တိအရေးပါလဲဆိုတာကိုပြသခဲ့ပေမဲ့ဧည့်သည်အသင်းရဲ့ဦးဆောင်မှုကိုတိတ်မကြခင်မှာပဲနဂီတရားပယ်ဖျက်သွားခဲ့တာဖြစ်ပါတယ်။အာဆင်နယ်ကကွင်းလယ်ကိုအသာစီးရယူနေခဲ့ပြီးစာကာကအထင်ကြီးဝဲပုံစံနဲ့ဂိုးသွင်းယူနိုင်ခဲ့တဲ့အချိန်မှာဒုတိယပိုင်းမှာတော့ဂန်နာရီဦးဆောင်ခဲ့တာဖြစ်ပေမဲ့လည်းအင်ရှင်နီယားဦးဆောင်မှုကိုမာတီနက်စ်ကအလွန်ကောင်းမွန်တဲ့ခေါင်းတိုက်ချက်နဲ့ခြေပသွားခဲ့တာဖြစ်ပါတယ်။အာဆင်နယ်နဲ့မန်ချက်စတာယူနိုက်တက်ပွဲစဉ်ဟာတရင်နဲ့ပြီးဆုံးသွားတော့မယ့်ပုံပေါ်နေခဲ့ပေမဲ့ပွဲပြီးချိန်ခဏလေးမှာတော့နဂီတရားကအမ်ရစ်တကွင်းလုံးကိုဝယုံတုံကာဖြစ်စေခဲ့ပြီးဗာနက်စစ်ဆေးပြီးရနောက်ကြခြေပကိုကိုဒိုင်လူဂျီယာခွင့်ပြုခဲ့ရတာဖြစ်ပါတယ်။တနင်္ဂနွေနေ့ညအမ်ရစ်ကပွဲစဉ်ဟာဆာအဲလစ်ဖာဂူဆန်နဲ့အာဆင်ဝင်းဂါတို့လက်ထက်တုန်းကပိုင်ဆိုင်မှုမျိုးကိုပြန်လည်အမှတ်ရစေခဲ့ပြီးဒီပွဲစဉ်မှာမမတ်ရရပြန်ပြောချင်စရာရှိနေခဲ့ပါတယ်။တိတိချက်ကတခက်တခါတော့အချိန်လေးကိုပြန်လည်ခန်းဆန်းခဲ့ရပြီးအာဆင်နယ်နဲ့ယူနိုက်တက်တို့ပွဲစဉ်ဟာပွဲကြီးပွဲကောင်းလို့မခန်းဆန်းခဲ့ရတာစဉ်စုနှစ်တခုကြော်ခဲ့တာဖြစ်ကောင်းဖြစ်နာပြီးသမိုင်းကြောင်းအရာတော့အစင်လာပြိုင်ပတ်နှစ်သင်းကြားကတိုက်ပွဲရတော့အမြဲတမ်းဆွေးဆောင်မှုရှိခဲ့တာဖြစ်ပါတယ်။တနင်္ဂနွေနေ့မှာတော့စူဖလားရဲ့အတွက်စိန်ခေါ်ခဲ့တဲ့စူပါသင်းကြီးနှစ်သင်းဖြစ်ခဲ့တဲ့အချိန်နှုန်းကကာလကိုပြန်ရောက်သွားတယ်လို့မျိုးခန်းစားခဲ့ရပြီးအာတီတာနဲ့တန်ဟတ်တူကအသင်းတွေရဲ့ကြီးမားတဲ့သမိုင်းအစဉ်လာနဲ့တင့်တော်တဲ့အသင်းတွေဖြစ်တယ်လို့ဖန်တီးနေကြတာဖြစ်ပါတယ်။နောက်ထပ်တစ်ချက်ကဂျေစုမပါလဲပြဿနာမရှိတဲ့အာဆင်နယ်ဖြစ်ပါတယ်။ဘရာဇီးတိုက်စစ်မှုကအသင်းအတွက်ဂိုးမသွင်းယူနိုင်ခဲ့တာကြောင့်မှသိတာထင်ရှားတဲ့အကျိုးသက်ရောက်မှုပြသနိုင်ခဲ့တာကြောင့်ဒဏ်ရာရသွားတဲ့အချိန်မှာစိုးရိမ်မှုတွေရှိထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့နဂီတရားကဂျေစုမပါဝင်နိုင်ခဲ့တဲ့အချိန်မှာတီတီငိမ့်ငိမ့်နဲ့ဖြစ်ပြီးကစားပေးနိုင်ခဲ့ပြီးစုဖလားမျောလင်းချက်အတွက်ကြိုးပမ်းနေရတဲ့အသင်းရဲ့တိုက်စစ်ကိုဦးဆောင်ပေးနိုင်ခဲ့တဲ့ဆိုရာထက်ပိုတဲ့ကစားသမားဆိုရာကိုသက်သေပြခဲ့တာဖြစ်ပါတယ်။နဂီတရားရဲ့ခေါင်းတိုက်ချက်ကြောင့်ယူနိုက်တက်ရဲ့ဦးဆောင်မှုကိုပြန်လဲခြေပနိုင်ခဲ့ပြီးအရင်ကလည်းချစ်ချူခံခဲ့ရတဲ့ဂိုးမောက်ဆိုဗီဇကိုပြန်လဲပြသနိုင်ခဲ့တာဖြစ်ပါတယ်။သုံးတစ်ချက်ကတော့ကာစီမီရိုမပါဝင်မှုကြောင့်ခံစားခဲ့ရတဲ့ယူနိုက်တက်ဖြစ်ပါတယ်။တန်ဟတ်ကတော့ဒီဟာဒီအစောပိုင်းတော့ကာစီမီရိုမပါဘဲအာဆင်နယ်ကိုအနာယူနိုက်ခဲ့တယ်လို့ပရိသတ်တွေကိုပြန်လဲတတိပေးခဲ့ပြီးမတ်တော်မီနီယာဘရာဇီးဂျေပွေရဲ့နေရာကိုဝင်ကစားပေးခဲ့တယ်ဆိုပေမဲ့လည်းအာဆင်နယ်ရဲ့ကွင်းလယ်တိုက်ပွဲမှာအသာစီးရယူမှုတွေကိုတော့မဟန်တားနိုင်ခဲ့တာဖြစ်ပါတယ်။အရှင်ကန်နာရီယာကွင်းလယ်ယာနဲ့ထိုးပေါက်ပြီးတိုက်စစ်ကစားသမားတွေစီကိုဘောလုံးဖျက်ဝေမှုတွေပြုလုပ်ခဲ့တာဖြစ်ပြီးကာစီမီရိုတာပါဝင်ခဲ့မယ်ဆိုရင်မတူညီရဲ့ပွဲတပွဲကိုမြင်တွေ့ခဲ့ရမှာတော့သိချပါတယ်။လေးတစ်ချက်ကတော့ထိတ်တန့်ခြေစွမ်းဆက်လက်ပြသနေတဲ့ Rashford ဖြစ်ပါတယ်။ Marcus Rashford ကယခုရာသီမှာပိုမိုကောင်းမွန်တဲ့ခြေစွမ်းနဲ့ယုံကြည်မှုအပြည့်ကစားပြီး Manchester United ရဲ့တိုက်စစ်ကိုဦးဆောင်ပေးနေတာဖြစ်ပါတယ်။ Emrys က Rashford ရဲ့ကန့်ချက်ကတော့အရေးသွေးဘလောက်ကောင်းမွန်တဲ့ကစားသမားလဲဆိုတာပြသခဲ့တာဖြစ်ပြီးကပဖလားအပီးကရေယာပြိုင်ပွဲဆုံမှာဂိုးကိုမြောက်တွင်ကိုဖြစ်လာခဲ့တာဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကတော့ Arsenal ကဂန်နဝင်နေနဲ့ပူးပေါင်းခဲ့တဲ့စကားပါ။အာဆင်နယ်တောင်ပံကျေပွင့်ရာမန်ချက်စတာယူနိုက်တက်နဲ့ရင်ဆိုင်ကစားတဲ့နေရာမှာဖရက်ဒီယွန်းဘတ်နဲ့တရားရီအော်နရီတို့ပြီးရင်၃ပွဲဆက်ဂိုးသွင်းနိုင်တဲ့တတိယမြောက်ကစားသမားဖြစ်လာမလားဆိုတဲ့မေးခွန်းကိုစိတ်လှရှားပွဲပုံစံနဲ့ဂိုးသွင်းယူပြီးအဖြေပေးခဲ့ပါတယ်။စာကာရဲ့အလွန်ကောင်းမွန်တဲ့အခိုက်အတန့်ကပထမပိုင်းနေရာစွန်းဆောင်ရည်ကြောင့်ရောက်ရှိလာခဲ့တာဖြစ်ပြီးဂန်နာရီကိုလည်းနောက်ကနေလိုက်ကစားခဲ့ရပြီးတဲ့နောက်အော့ဘွေပြန်လာနိုင်စေခဲ့တာဖြစ်ပါတယ်။တောင်ပံကစားသမားက
ကြီးမားတဲ့အခက်တက်နေမှာအားထားရတဲ့ကစားသမားဆိုတာနောက်ထပ်တစ်ကြိမ်ထပ်မံပြသခဲ့ပြီးဂန္ဓဝင်ရဲ့အဆင့်တန်မျိုးရောက်ရှိလာတော့မှာတော့မြေကြီးလက်ခံမလွဲပဲဖြစ်ပါတော့တယ်ပရိသတ်များရှင်ကျမတို့ချန်နယ်ကနေတင်ဆက်ပေးလဲရှိတဲ့တဲ့င်းအကြောင်းအရာများကိုအားပေးနားဆင်ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်